စစ်တပ်ကနိုင်ငံရေးမှာအနေနဲ့ပါပီးနိုင်ငံကိုထအရအုပ်ချုပ်နိုင်မဲ့မြောက်ကပွဲစနစ်ကိုကိုကြိုးပဲကြည့်တဲ့နိုင်ငံရေးပါတီတို့က PR စနစ်အကြောင်းပြပြီးအသက်သွင်းနေတယ်လို့နိုင်ငံရေးအသိုင်းအဝိုင်းကသုံးသပ်ပါတယ်ဒီသတင်းကိုအောင်သူကဖို့ထုတ်ထားပါရှင်စစ်တပ်ထဲမှာ25ရာခိုင်နှုန်းရထားတဲ့စစ်တပ်ရဲ့ထောက်ခံမှုကိုရရှိထားတဲ့နိုင်ငံရေးပါတီတွေ2020ပါတီစုံထွေးထွေးရေကောပွဲမှာမဲအကြီးအကျယ်ရှုံးနေကြလို့တမရဖြစ်ချင်တဲ့အိမ်မက်ပြောက်ွယ်တော့ကြတဲ့ကောင်ဝေးဦးစည်းချုပ်ဟာ မဲမတမာမှုတွေရှိတဲ့ဆိုပြီးဖွဲ့စည်းပုံအခြေခံဥပဒေနဲ့မညီပဲနိုင်ငံတော်အာဏာကိုတင်းယူခဲ့ပါတယ်။အဲ့ဒီနောက်ပိုင်းမှာနိုင်ငံတော်အာဏာကိုစစ်တပ်ကထောင်ရအုပ်ချုပ်နိုင်မဲ့ရွေးကောက်ပွဲစနစ်ကိုတည်ထောင်သူရွေးကောက်ပွဲကော်မရှင်နဲ့နိုင်ငံရေးပါတီတချို့ကပူးပေါင်းပြီး25ရာခိုင်နှုန်းအသာရနေတဲ့စစ်တပ်အုပ်ဆောင်ကအစိုးရဖွဲ့နိုင်မဲ့အချိုးကျစာပြုတ်စနစ်ပြည်အားရွေးကောက်ပွဲစနစ်ကိုအသက်သွင်းပေးနေတယ်လို့ဝေဖန်မှုတွေရှိပါတယ်။ ပြရစနိဟာအနာရှင်စနစ်ကိုအသက်သွင်းရာရောက်ပြီးအနာသိစ်ကောင်စီကပြုတ်လို့လို့ရွေးကောက်ပွဲစနစ်ကိုတူခန့်အပ်ထားတဲ့ရွေးကောက်ပွဲကော်မရှင်ကအကောင့်အแทဖော်ပြတဲ့အတွက်လာကျင်းကောင်းတဲ့ရွေးကောက်ပွဲစနစ်မဟုတ်ဘူးလို့ပြည်သူ့လွှတ်တော်ကိုယ်စားလှယ်ဟောင်းဥဖေတန်းကထောက်ပြပါ ware ။အော်ဒီရွေးကောက်ပွဲကပြိုင်ဖြူကိုဝိုင်းရံတဲ့မဟာမိတ်ပါတီတွေနဲ့ဆယ်ကျော်ရှိတယ်။အဲနောက်ပြီးတော့ဒီ PRC နဲ့မှရွေးကောက်ပွဲမှာတယောက်ဆ၂ယောက်ဆနိုင်ရှိရှိရဲ့ရှေ့မပေါ်တဲ့ ပါတီရွေးရှိတယ်ပေါ့အဲအဲ့ဒီပါတီဒီအဲ့ဒီဖက်စီကလူသားကြတာပေါ့ကြာအားဒီတော့သူတို့ဖက်ကလည်းဒါမြုပ်ပါတယ်သူအတင်းပြောနေကြတာပေါ့နော်35ရာခိုင်နှုန်းရထားတဲ့တပ်မတော်ရဲ့အရေးပါမှုကအကြီးဆုံးရောက်လာတာပေါ့သူက35ရာခိုင်နှုန်းကအနည်းငယ်ရချပြီးပြီဆိုတော့နောက်သာ35ရာခိုင်နှုန်းရယူနေတဲ့သူကဒီအစိုးရပြုတ်နေတာပေါ့နော်။တနည်းအားဖြင့်လည်းသူကဖက်ပောက်ရှာတဲ့သဘောနဲ့ဖြစ်တယ်ပြီးတော့ရွေးရှိမင်္ဂလာရေးမှာသူ့အနေနဲ့ဒီ PR စနစ်ကို တို့ကုဒုံးလေပြီးတော့ခါနတ်တို့ပြီးတော့သူဟိုအမေကနေရာယူတွားမယ်ဆိုရယ်သွားမျိုးလဲအဲ့တွေ့နေရတယ်စစ်တပ်ကအာဒီမြန်မာနိုင်ငံရဲ့နိုင်ငံရေးလောကထဲမှာရရှိအဲဒါအမေကယူသဘောတဲ့ရဲ့အခမ်းအနားကိုပိုမိုတိုးရှိဖို့ဟိုလှုပ်တယ်လို့ကျွန်တော်တို့က အဲ့ဒါအတိအကျသိတယ်လို့ကျွန်တော်ယူဆပါတယ်ကြောက်ပြ။ပထမအကြိမ်လွတ်တော်မှာခရေကပီယာစနစ်ဟာ2010ဖွဲ့စည်းပုံအခြေခံဥပဒေနဲ့မကိုက်ညီဘူးလို့ဖွဲ့စည်းပုံအခြေခံဥပဒေခုံရုံးကဆုံးဖြတ်ထားပြီးဖြစ်တာကြောင့်အဲ့ဒီဆုံးဖြတ်ချက်ကိုဆက်လက်တာဝန်ယူတဲ့ဖွဲ့စည်းပုံအခြေခံဥပဒေခုံရုံးကလေးစားလိုက်နာရမှာဖြစ်တယ်လို့ဆိုပါတယ် လက်ရှိဖွဲ့စည်းပုံအခြေခံဥပဒေခုံရုံးက၂018ဖွဲ့စည်းပုံအခြေခံဥပဒေကိုမပြင်းပဲလက်ရှိဂျင်တုံးနေတဲ့နိုင်သူအကုံယူစနစ်ဟာမဲမတမာမှုဖြစ်တယ်လို့စွပ်ဖြက်ခဲ့ပြီးပြည်ာစနစ်ကိုဂျင်တုံးမယ်ဆိုရင်ပထမအကြိမ်လွှတ်တော်တက်တဲ့တုန်းကပြည်ာစနစ်ကိုဖွဲ့စည်းပုံအခြေခံဥပဒေနဲ့မညီဘူးလို့စွပ်ဖြက်ခဲ့တဲ့ခုံရုံးအဖွဲ့ဝင်တွေကိုနိုင်ငံတော်ပုံကံမှုနဲ့တရားစွဲတင်တယ်လို့လည်းဥပဒေသားကထောက်ပြပါတယ် ဘရမအကြိမ်လှစ်တော်တတန်းတုံကပီယာစနစ်ကျင်တုံးဘုအနုသာလှစ်တော်က2015ခုနှစ်ဩဂတ်စ်လလထဲမှာအတီးပြုခဲ့ပြီးပေမဲ့အဲ့ဒီစနစ်ကိုပြည်သူလှစ်တော်မှာဆွေးနွေးနေချိန်ဖွဲ့စည်းပုံအခြေခံဥပဒေခုံရုံးက ဒီရွေးကောက်ပွဲစနစ်က၂018ဖွဲ့စည်းပုံအခြေခံဥပဒေနဲ့မညီညွတ်ဘူးလို့ဆုံးဖြတ်ခဲ့တာကြောင့်စိုးနစ်မှုကိုရැဆိုင်ခဲ့ကြတာပါ UEC နဲ့နိုင်ငံရေးပါတီတွေစိုးနေတဲ့ပြည်အစနစ်ဟာဖွဲ့စည်းပုံအခြေခံဥပဒေနဲ့မပြင်ပဲကျင့်သုံးလို့မရနိုင်တာကြောင့်စနစ်ကပြန်လုံ့မဲ့ရွေးကောက်ပွဲမှာတော့ဝင်ပြိုင်ကြတဲ့နိုင်ငံရေးပါတီတွေအနိုင်ရရှိမှုပေါ်ပူတည်ပြီးနေရာခွဲဝေတဲ့ policy issue အနေနဲ့ကျင်းပဖို့ဖြစ်နိုင်ခြေများတယ်လို့ချင်းတုံးတဲ့ရွေးပါတီအတွင်းရေးမှုကတုံးတက်ပါတယ် 这个不是老美，这个老味道嘛。奶奶的白鸡呀，而且一做一下比超市红鸡不能比呀，比那红鸡不能比呀。说的好牛骨，比较粗糙味道嘛，变比那好牛。再个了，包的是伊手呀，都抓肉呀的。弟弟讲，弟弟两江的讲话，我还能讲哪样？我们都会。这个多嘛，比比阿三的古建多嘛，是五味比味道嘛，是五味川辣味数多嘛，是比阿三的古山路嘛，比阿三的山路味数辣，路线不是不切开五味，偏些个对了，是偏些个细的，细又巴拉的。 ပါလာတဲ့အခါကြဒါလည်း short short ချိမှပြင်လို့ရမှာအာနာသိတေဟာနိုင်ငံတော်အာနာကူစပီတိမ့်ယူစဉ်ကလေးကရွေးကောက်ပွဲပြန်လဲကျင့်ပါမယ်ဆိုတဲ့ကတိအတိုင်းပြုလုပ်ဖို့အတွက်စည်းစားပြီမဲ့လက်ရှိနိုင်ငံရေးအခြေအနေရာစစ်ပောင်းကျနေတာကြောင့်ရွေးကောက်ပွဲကျင်းပဖို့ကဖြစ်နိုင်ခြေနည်းတယ်လို့တုံးသက်တာတွေရှိပါလေစစ်အာနာရှင်တဆူးရှင်မဲ့ရွေးကောက်ပွဲစနစ်ကိုပြင်ပြီးရွေးကောက်ပွဲကျင်းပါတာကအာနာသိမ့်မှုကြောင့်ဖိအားမျိုးစုံနဲ့ရင်ဆိုင်နေရတဲ့အာနာသိမ့်စစ်တပ်အတွက် ဖပုတ်တကူဖန်သည်တာလဲဖြစ်နိုင်တယ်လို့နိုင်ငံရေးအတိုင်းဝိုင်းကဆိုပါတယ်အာနာသိစစ်တပ်က၂၀၂3ခုနှစ်မှာရွေးကောက်ပွဲပြန်လှုပ်ပေးမယ်လို့တရားဝင်ကြေညာပြီးအဲ့ဒီရွေးကောက်ပွဲမှာကျင့်သုံးတဲ့အချိုးကျကိုစားပြုစနစ် PR ရွေးကောက်ပွဲစနစ်ကိုနိုင်ငံရေးပါတီ60ကျော် ਨੇ ပြတုံစုရွေးကောက်ပွဲကော်မရှင်က၄ချိန်မြောက်ဆွေးနွေးခဲ့ပါတယ် အဲ့ဒီစူနီပွဲကို2020ပါတီစုံရွေးကောက်ပွဲမှာလူလူထောက်ခံမှုနဲ့မဲဆန္ဒနယ်အများစုအနိုင်ရရှိထားတဲ့နိုင်ငံရေးပါတီတွေနဲ့အာနာတိတ်မှုကိုလက်တည်မခံတဲ့နိုင်ငံရေးပါတီတွေတက်ရောက်တာမရှိပါဘူးစစ်တကအာနာစသိန်းစင်ကလေးကဖွဲ့စည်းပုံအခြေခံဥပဒေကိုလူတလူအဓိပ္ပာယ်ဖွင့်ပြီးဖွဲ့စည်းပုံနဲ့မညီပဲအာနာသိန်းယူခဲ့တယ်လို့အခုရွေးကောက်ပွဲ7ကိုလည်းဥပဒေကိုလိုရာဆွဲပြီးလှည့်တော်မရှိပဲရွေးကောက်ပွဲ7ကို စစ်တဲ့အာဏာသိမ်းရေးအတွက်ပြောင်းလဲကျင့်သုံးဖို့လိုနေတာလို့ရခိုင်ဒီမိုကရေစီအဖွဲ့ချုပ်ပါတီအတွင်းမှကဝေဖန်ပါလေ။ဟိုနိုင်ငံရေးကောင်းဆောင်ရေးတိုင်းရေးသာကောင်းဆောင်ရေးလို့ငြင်းပေမဲ့သူတို့အောင်မြင်ပေအောင်မြင်ညှ ଳ ေကုန်တိုက်ခါရှိတဲ့ကောင်းဆောင်တွေမဟုတ်ပါဘူး။အခုရှိကောင်စီလုပ်တဲ့ဟာကိုမတရားမှန်းလည်းသူတို့ကြည့်တယ်။မျက်နှာကြောင်တိတ်ပြီးပြောနေတာကဖြစ်တယ်။သူတို့လုပ်တဲ့အလုပ်ဟာကိုတိုင်းကိုယ်ကသူ့ဟာသူဟိုစိတ်လုံแยလာပေါ့နော်နိုင်ငံရေးအရလေ လုံးแยလာယုံကြည်မှုရှိရလားဆိုတဲ့ဟာမျိုးလဲညာမျိုးမေခွန်မေယာလည်းနေတယ်။တမညာပြန်ပြောရင်ပေါင်းစားရှင်တယ်ကိုအားနာရရင်ပြီးရောကိုအခုရေးရပြီးရောကိုကောင်းစားရင်ပြီးရောဆိုတဲ့ပုံစံမျိုးနဲ့တိုက်ပြီးတွေ့ရောဟုတ်လူမျိုးတွေတော့ခရုမဆိုင်ဘဲနဲ့လုပ်နေကြပေါင်းဆွားနိုင်နိုင်ဒီလိုပဲဒီလိုပဲအဲ့လိုပဲနေမှာလေ ပြေကြတဲ့ရွက်ောက်ပွဲတွေမှာဂျင်တုံးကြတဲ့နိုင်သူအ공ယူရွက်ောက်ပွဲစနစ်မှာလူမှုထောက်ခံမှုရှိတဲ့နိုင်ငံရေးပါတီတွေနဲ့တိုင်ရင်သားပါတီတွေဝင်ရောက်ရှင်းပြိုင်ခြင်းမရှိတဲ့2010ပါတီစုံထွေး၍ရွက်ောက်ပွဲမှာသာစစ်သက်အတွင်ပြောင်းတီတောင်စုစံ့ခံရင်းနဲ့ဖွံ့ဖြိုးရေးပါတီကအနိုင်ရရှိခဲ့ပြီးအစိုးရဖွဲ့နိုင်ခဲ့တာပါ အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ပါတီနဲ့ပြည်သူလူထုထောက်ခံမှုတွေရှိနေတဲ့တိုင်းအသာပါတီတွေဝင်ရောက်ရှေ့ပြိုင်ရေးကြတဲ့၂၀၁၅ပါတီစုံထွေးလို့ရွေးကောက်ပွဲနဲ့၂၀၂၀ပါတီစုံထွေးလို့ရွေးကောက်ပွဲတွေမှာစစ်တပ်ထောက်ခံတဲ့ပြည်ခိုင်လို့ပါတီနဲ့အပေါင်းပါပါတီတွေဟာအကြီးအကျယ်မဲရှုံးနှိမ့်ခဲ့ပြီးလွှတ်တော်ထဲမှာ၂၅ရာခိုင်နှုန်းအသာစီးရထားတဲ့စစ်တပ်ကိုယ်စားလှယ်တွေနဲ့ပေါင်းရင်တော့အစိုးရမဖွင့်နိုင်ခဲ့တဲ့အခြေအနေဆက်ရောက်ခဲ့တာပါ ပြေကြရေးရွက်ကောက်ပွဲမှာလူတို့ကရွေးချယ်ထားတဲ့အစိုးရကိုလက်သက်ခံရမယ်ဆိုပြီးပြောဆိုခဲ့တဲ့ကာကွေရေးဥစည်းကြုပ်ဟာနိုင်သူအကောင်ယူရွေးကောက်ပွဲစနစ်ဟာစစ်တပ်ကရေးရှိအာဏာချုပ်ကိတိုင်မဲ့အခြေအနေကိုချိန်းချောက်လာတော့ကြောက်25ရာခိုင်နှုန်းအတာနဲ့ဥဆောင်အစိုးရဖွဲ့နိုင်မဲ့ရွေးကောက်ပွဲစနစ်ကိုဥတီပြောင်းလဲကျင်သွုံးမှုစူးစားလာတာလို့နိုင်ငံရေးအတိုင်းဝိုင်းကမှတ်ချက်ပြုထားပါတယ်ကျွန်တော်အောင်သူပါခင်ဗျာ